မင်္ဂလာပါခင်ဗျရန်ကုန်ခေတ်တစ်ကနေဒီကမနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အကြက်ဖက်မင်းအွန်လိုင်းကသူ့အနေနဲ့ယာယီသမ္မတယာဒူအပါဝင်စစ်တပ်ကာကွယ်ရေးဦးစီးချုပ်ယာဒူနဲ့စကမဥက္ကဋ္ဌထိပ်ပိုင်းယာဒူ၃ခုကိုယူထားပေမဲ့လာဇာတမျိုးတဲ့တာယူထားပါတယ်ဆိုပြီးတက်တွင်းအစည်းအဝေးတွေမှာပြောဆိုနေပြန်တယ်ဆိုပါတယ်အမေရိကန်နိုင်ငံကဂျပန်တိုက်ဖြတ်ရေးအရှိန်မြင့်လာတဲ့အချိန်မြန်မာနိုင်ငံမှာဂျပန် online scan အကြောင်းပြပြီးပြည်ပနိုင်ငံတွေကဝင်ရောက်စွက်ဖက်မှုကိုတရုတ်နိုင်ငံအနေနဲ့လက်မခံဘူးဆိုပြီးတရုတ်ပြည်သူလုံခြုံရေးလက်ထောက်ဝန်ကြီးမစ္စတာလျိုကျုံးရီကပြောဆိုလာတဲ့သတင်းပါဝင်ဒီကနေ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အကြက်ဖက်မင်းအွန်လိုင်းကသူ့အနေနဲ့ယာယီသမ္မတယာဒူအပါဝင်စစ်တပ်ကာကွယ်ရေးဦးစီးချုပ်ယာဒူနဲ့စကမဥက္ကဋ္ဌထိပ်ပိုင်းယာဒူ၃ခုကိုယူထားပေမဲ့လာဇာတမျိုးတဲ့တာယူထားပါတယ်ဆိုပြီးတက်တွင်းအစည်းအဝေးတွေမှာပြောဆိုနေပြန်တယ်လို့နေပြည်တော်စစ်တပ်သတင်းရင်းမြစ်ကရန်ကုန်ခေတ်တစ်ကိုပြောပါတယ်အဲ့ဒီလိုပြောဆိုမှုတွေမှာအကြံဖတ်မင်းအွန်လိုင်းဟာသူ့အနေနဲ့နိုင်ငံရဲ့အခြေအနေအရယာဒူတာဝန်တွေအများကြီးယူထားရတဲ့အကြောင်းအဲ့ဒီလိုယာဒူတာဝန်ပေါင်းများစွာယူထားပေမဲ့သူဟာလာဇာတမျိုးတဲ့ကိုသာယူထားပါတယ်ဆိုတဲ့အကြောင်းတွေကိုတက်တွင်းအစည်းအဝေးတွေမှာထည့်သွင်းပြောဆိုနေတယ်ဆိုပါတယ်လက်ရှိမှာသူ့အနေနဲ့မြန်မာနိုင်ငံရဲ့ယာယီသမ္မတယာဒူအပါအဝင်စစ်တပ်ကာကွယ်ရေးဦးစီးချုပ်ယာဒူနဲ့စကမဥက္ကဋ္ဌထိပ်ပိုင်းယာဒူ၃ခုကိုအခြေအနေအရယူထားပေမဲ့နိုင်ငံတော်စီကနေလာဇာတကူတဲ့ကိုသာယူထားပြီးသူ့အနေနဲ့ဂျမ်းမာရေးကောင်းနေသေးတဲ့အတွက်နိုင်ငံတာဝန်တွေလည်းဆက်လက်ယူဆောင်ထားဖို့ဆန္ဒရှိနေစေဖြစ်တယ်ဆိုပြီးလက်ရှိမြန်မာနိုင်ငံရဲ့အကြီးဆုံးယာဒူတွေအကုန်လုံးကိုသူတယောက်တည်းသိမ့်ပိုက်ယူထားတဲ့အကြက်ဖက်မင်းအွန်လိုင်းကတက်တွင်းအစည်းအဝေးတွေမှာထုတ်ဖော်ပြောဆိုနေပြန်တယ်လို့နေပြည်တော်စစ်တပ်သတင်းရင်းမြစ်ကရန်ကုန်ခေတ်တစ်ကိုပြောထားပါတယ်လက်ရှိအသက်80ပြည့်နေပြီဖြစ်တဲ့စစ်တပ်ကတို့အပတ်စဉ်19ကျောင်းစင်အကြက်ဖက်မင်းအွန်လိုင်းဟာစစ်တပ်ဦးစီးချုပ်ယာဒူကနေအနားယူမှုမရှိသေးပဲနောက်ထပ်ယာယီသမ္မတယာဒူနဲ့စစ်ကော်မရှင်ဥက္ကဋ္ဌယာဒူတွေကိုပါသူတယောက်ထက်ထပ်မံရယူထားတာပဲဖြစ်ပါတယ်ခင်ဗျတစ်ဖက်မှာတော့အမေရိကန်နိုင်ငံကဂျပန်တိုက်ဖြတ်ရေးအရှိန်မြင့်လာတဲ့အချိန်မြန်မာနိုင်ငံမှာဂျပန် online scan အကြောင်းပြပြီးပြည်ပနိုင်ငံတွေကဝင်ရောက်စွက်ဖက်မှုကိုတရုတ်နိုင်ငံအနေနဲ့လက်မခံဘူးဆိုပြီးတရုတ်ပြည်သူလုံခြုံရေးလက်ထောက်ဝန်ကြီးမစ္စတာလျိုကျုံးရီကပြောဆိုလာပြန်ပါတယ်ဒါကိုတော့ယမန်နေ့ကနေပြည်တော်မှာအကြံဖက်စစ်တပ်ခန့်ပြည်ထောင်စုဝန်ကြီးဆိုသူထွန်းထွန်းအောင်နဲ့တွေ့ဆုံတဲ့အချိန်မှာတရုတ်ပြည်သူလုံခြုံရေးလက်ထောက်ဝန်ကြီးမစ္စတာလျိုကျုံးရီကပြောဆိုသွားတဲ့အကြောင်းကိုစစ်တပ်ကပဲသတင်းထုတ်ပြန်နေပြန်ပါတယ်အဲ့ဒီတွေ့ဆုံမှုမှာဂျပန် online scan တိုက်ဖြတ်ရေးနဲ့ဆက်လင်းပြီးနိုင်ငံနဲ့ဒေသတွင်းနိုင်ငံတွေအကြားပေါက်ဆက်ညှိနှိုင်းဆောင်ရွက်ဖို့ကိစ္စတွေပြောသွားရင်းနဲ့ပဲမြန်မာနိုင်ငံမှာဂျပန် online scan အကြောင်းပြပြီးပြည်ပနိုင်ငံတွေကဝင်ရောက်စွက်ဖက်မှုကိုတရုတ်နိုင်ငံအနေနဲ့လက်မခံဘူးဆိုပြီးတော့တရုတ်ပြည်သူလုံခြုံရေးလက်ထောက်ဝန်ကြီးမစ္စတာလျိုကျုံးရီကပြောသွားတာဖြစ်တယ်လို့ဆိုပါတယ်ဒါအပြင်အဲ့ဒီတွေ့ဆုံမှုမှာပဲလက်ရှိမြန်မာနိုင်ငံကဂျပန်စင်တာတိုက်ဖြတ်ရေးကိစ္စတွေမှာတရုတ်နိုင်ငံသားတွေကိုရှာဖွေကူညီကယ်တင်ပြီးလုံထုံးလုံနည်းနဲ့အညီတရုတ်နိုင်ငံစီပြန်လည်လွှဲပြောင်းပေးဖို့ကိစ္စတွေကိုပါတရုတ်ဘက်ကပြောဆိုသွားတဲ့အပြင်လက်ရှိမြောက်ရီမြို့နယ်ကဂျပန်ငွေလိမ်လုပ်ငန်းတိုက်ဖြတ်ရေးလှုပ်ဆောင်နေတဲ့နေရာတွေကအခြေအနေတွေကိုလည်းတရုတ်ကိုယ်စားလှယ်အဖွဲ့ကတွားရောက်ကွင်းဆင်းလေ့လာဖို့လည်းရှိနေတယ်လို့သိရပါတယ်။တစ်ဖက်မှာတော့ဒီဇင်ဘာလ4ရက်နေ့ကပဲအမေရိကန်နိုင်ငံဘက်ကမြန်မာနိုင်ငံမှာရှိတဲ့ဂျပန်ငွေလိမ်စင်တာတွေကနေသူတို့ရဲ့အမေရိကန်နိုင်ငံသားတွေကိုငွေကျပ်ဘီလီယံပေါင်းများစွာလိမ်လည်မှုကြောင့်အဲ့ဒီဂျပန်ငွေလိမ်စင်တာတွေကိုနှိမ်နင်းမှုအတွက် FBI မှာပါတဲ့အထူးတပ်ဖွဲ့ပါဖွဲ့လိုက်တဲ့အကြောင်းနဲ့အမေရိကန်အောက်လွှတ်တော်ကနေလည်းအဲ့ဒီနိုင်ငံဖြတ်ကျော်ဂျပန်ဂိုင်းတွေကိုဖြိုခွင်းနှိမ်နင်းရေးဥပဒေပါအတည်ပြုလိုက်ပါတယ်။အဲ့ဒီလိုအမေရိကန်နိုင်ငံဘက်ကမြန်မာနိုင်ငံနယ်စပ်မှာရှိတဲ့ဂျပန်စင်တာတွေကိုနှိမ်နင်းမှုအတွက်အထူးတပ်ဖွဲ့ပါဖွဲ့လိုက်တဲ့အကြောင်းကိုအတီလင်းထုတ်ပြန်လာတော့မှအကြက်ဖက်မင်းအွန်လိုင်းနဲ့ဇော်မင်းထွန်းအပါဝင်အခုတရုတ်နိုင်ငံဝန်ကြီးနဲ့တွေ့ဆုံခဲ့တဲ့စစ်တပ်ခန့်ပြည်ထောင်စုဝန်ကြီးထွန်းထွန်းအောင်ဆိုသူကပါရေးကြီးတုတ်ပြနဲ့ထပြီးသူတို့ကိုယ်တိုင်သူတို့လက်အောက်ခံ BGF နဲ့ DKBA တပ်တွေကနေတဆင့်အကျိုးမြတ်ယူပြီးတော့လုတ်ခွင့်ပေးထားတဲ့နေဆက်ကဂျပန်ငွေလိမ်လုပ်ငန်းတွေဟာသူတို့စစ်တပ်နဲ့ပတ်သက်ဆိုင်တဲ့အကြောင်းတွေထိုင်းနိုင်ငံကိုလက်ညှိုးထိုးအပြစ်တင်ပြောဆိုတာတွေတိုင်းသားလက်နက်ကိုင်တပ်တွေနဲ့နေကြားဆောင်တပ်တွေကြောင့်ဆိုပြီးတော့ပါတလေတန်နဲ့အပြစ်ဖို့ပြောဆိုလာကြတာဖြစ်တယ်လို့အခုတခါလဲတရုတ်ပြည်သူလုံခြုံရေးလက်ထောက်ဝန်ကြီးမစ္စတာလျိုကျုံးကြီးနဲ့အဲ့ဒီစစ်တပ်ခန့်ပြည်ထောင်စုဝန်ကြီးထွန်းထွန်းအောင်ဆိုသူတို့ထပ်မံတွေ့ဆုံပြီးအခုလိုမြန်မာနိုင်ငံမှာဂျပန် online scan အကြောင်းပြပြီးပြည်ပနိုင်ငံတွေကဝင်ရောက်ဆွတ်ဖက်မှုကိုတရုတ်ဘက်ကလက်မခံဘူးလို့ပြောတယ်ဆိုတဲ့စစ်တပ်ရဲ့သတင်းထုတ်ပြန်မှုတွေထွက်ပေါ်လာပြန်တာပဲဖြစ်ပါတယ်ခင်ဗျတစ်ဖက်မှာတော့မြန်မာဂျပန်စစ်တပ်ဟာ
နိုင်ငံတကာကပိတ်ပင်ထားတဲ့ cluster စင်ကဲဘုံတွေနဲ့ရခိုင်ပြည်နယ်မှာရှိတဲ့ကျေးရွာတွေကိုဇက်တိုက်ဘုံကျဲမှုတွေလုပ်နေတယ်လို့အာရခတော် AA ကသတင်းထုတ်ပြန်ထားပါတယ်အခုရပိုင်းတွင်းမှာပဲကလေးငယ်တွေမျိုးသမီးတွေပါဝင်ပြည်သူပေါင်းအယောက်30ကျော်တည်ဆုံထားပြီးနောက်ထပ်ပြည်သူပေါင်း80ကျော်ဒဏ်ရာတွေရထားတဲ့ရခိုင်ပြည်နယ်ကရှေးဟောင်းယဉ်ကျေးမှုမြို့တော်မြောက်ဦးမြို့နယ်ပြည်သူစေယုံကိုအကြမ်းဖက်စစ်တပ်ကဘုံကျဲသွားပြီးနောက်ပိုင်းနောက်ထပ်ရခိုင်ပြည်နယ်ကကျေးရွာတွေကိုနိုင်ငံတကာကပိတ်ပင်ထားတဲ့ cluster စင်ကဲဘုံတွေအသုံးပြုပြီးတော့အကြမ်းဖက်စစ်တပ်ကဇက်တိုက်ဘုံကျဲမှုတွေလုပ်နေတယ်ဆိုပါတယ်အဲဒီကဒီဇင်ဘာလ12ရက်နေ့ညပိုင်းမှာဆိုရင်အာရခတော် AA ထိန်းချုပ်ထားတဲ့ပုံနာကျွန်းပေါတော်မြောက်ဦးနဲ့ရသေ့တောင်မြို့နယ်အတွင်းကရသပြည်သူတွေနေထိုင်ရာကျေးရွာတွေကိုအကြမ်းဖက်စစ်တပ်ကလေနဲ့လာပြီးဘုံကျဲတိုက်ခိုက်မှုတွေလုပ်သွားရမှာအဲဒီနိုင်ငံတကာကပိတ်ပင်ထားတဲ့ cluster စင်ကဲဘုံတွေတုံးပြီးတော့တိုက်ခိုက်သွားတယ်လို့အာရခတော် AA ရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ်တရှိရခိုင်ပြည်နယ်ပါဝင်စကိုင်းမန္တလေးနဲ့မကွေးတိုင်းဘက်တွေမှာလည်းအကြမ်းဖက်စစ်တပ်ကလေကြောင်းတိုက်ခိုက်မှုတွေဇက်တိုက်လှုပ်ဆောင်နေရမှာပြီးခဲ့တဲ့နိုဝင်ဘာလတလအတွင်းမှာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ရသပြည်သူ68ဦးသေဆုံးထားပြီးနောက်ထပ်ပြည်သူအယောက်190ဝန်းကျင်လဲဒဏ်ရာတွေရထားသေးတဲ့အကြောင်းကိုစစ်တမ်းတွေအရသိထားရတယ်လို့မြန်မာစစ်ဘက်ရေးရာနဲ့လုံခြုံရေးဆိုင်ရာလေ့လာရေးအဖွဲ့ MDSI ကထုတ်ပြန်ထားပါသေးတယ်ခင်ဗျတစ်ဖက်မှာတော့ပဲခူးတိုင်းကြောက်ကြီးမြို့နယ်မှာရှိတဲ့ရသပြည်သူတွေနေထိုင်ရာခြေရွာတွေကိုအကြမ်းဖက်စစ်တပ်ကလေကြောင်းတိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေကြောင့်တန်ဃာတော်တပတ်ပြန်တော်မူထားတဲ့အပြင်နောက်ထပ်ပြည်သူ3ဦးလည်းသေဆုံးထားပြီးဘုံကြီးကျောင်းနဲ့နေအိမ်တွေပါပျက်စီးထားတယ်လို့ KNU ဗဟိုကထုတ်ပြန်ထားပါတယ်ဒါကတော့ဒီဇင်ဘာလ17ရက်နေ့မှာပဲအကြမ်းဖက်စစ်တပ်ဟာပဲခူးတိုင်းကြောက်ကြီးမြို့နယ်ကရသပြည်သူတွေနေထိုင်ရာလိန်ပင်ခြေရွာနဲ့ရွှေခဲစုခြေရွာတွေကိုဘာတိုက်ပွဲမှမဖြစ်ပဲလေကြောင်းကနေဘုံကျဲသွားတဲ့အပြင်နတ်တန်ကွင်းဘက်ကနေလည်းလက်နက်ကြီးနဲ့ပါပစ်ခတ်ခဲ့တယ်ဆိုပါတယ်အဲဒီလိုအကြမ်းဖက်စစ်တပ်ရဲ့ရသပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်မှုအတွင်းအသက်46နှစ်အရွယ်ပြည်သူတဦးနဲ့နောက်ထပ်အသက်48နှစ်အရွယ်ဒေါ်ထွေးဆိုသူတို့တေဆုံးခဲ့ရတယ်ဆိုပါတယ်အလားတူဒီဇင်ဘာလ10ရက်နေ့ကလည်းအကြမ်းဖက်စစ်တပ်ဟာကြောက်ကြီးမြို့နယ်ကကြောက်စရစ်ဂျေးရွာကိုနတ်တန်ကွင်းဘက်ကနေလက်နက်ကြီးနဲ့ပစ်ခတ်မှုအတွင်းမှာလည်းဂျေးရွာဘုံကြီးကျောင်းကိုထိမှန်သွားပြီးတန်ဃာတော်တပတ်ပြန်တော်မူသွားတဲ့အပြင်နောက်ထပ်အသက်86နှစ်အရွယ်ဒေါ်စိန်မြိုင်ဆိုတဲ့သူလည်းတေဆုံးခဲ့ရပြီးဘုံကြီးကျောင်းနဲ့နေအိမ်တွေပါပျက်စီးထားတယ်လို့ KNU ဗဟိုရဲ့ထုတ်ပြန်ချက်အရသိရပါတယ်လက်ရှိအကြမ်းဖက်စစ်တပ်ဟာသူတို့လက်လွတ်ထားရတဲ့မြို့တွေနဲ့မြို့နယ်တွေကိုပြန်လဲလိုချင်နေတဲ့အတွက်သူတို့စစ်တဲ့စစ်ကြောင်းတွေတိုးလို့မရတဲ့နေရာတွေဆိုတိုက်ပွဲဖြစ်ပွားမှုမရှိလဲရသပြည်သူတွေနေထိုင်ရာနေရာတွေကိုတမင်တကာဥတီပြီးအခုလိုလေကြောင်းကရောလက်နက်ကြီးနဲ့ပါဘုံကျဲပစ်ခတ်တိုက်ခိုက်မှုတွေကြောင့်ရသပြည်သူတေဆုံးမှုတွေလည်းဆက်လက်မြင့်တက်နေစေပဲဖြစ်ပါတယ်ခင်ဗျတစ်ဖက်မှာတော့စကိုင်းတိုင်းကရွှေဘိုမန္တလေးကားလမ်းမပေါ်နဲ့တပည့်ရင်မြို့နယ်မှာတစ်မဲဖြစ်တရက်ဝင်လူတက်ခွင့်မပေးနဲ့စာတမ်းပါဘေးပုတ်တွေထောင်ပြီးအကြမ်းဖက်စစ်တပ်ကလုံမဲ့အတူရောင်ရွေးကောက်ပွဲစန့်ကျင်ရေးလှုပ်ရှားမှုကိုပြုလုပ်ခဲ့ကြတယ်လို့တပိတ်ကော်မတီတွေစီကနေသိရပါတယ်ဒါကတော့လက်ရှိတော်လိုင်းအားစုတွေအကောင့်ရစကိုင်းတိုင်းမှာအကြမ်းဖက်စစ်တပ်ကမြို့ပေါ်နေရာလေးတွေသာအဓိကထိန်းချုပ်ထားနိုင်ပြီးဂျန်နဲ့နေမြေအများစုကိုတော်လိုင်းတပ်တွေကသာစိုးမိုးထားတဲ့အခြေအနေမှာစစ်တပ်ကသူတို့ရဲ့ရွေးကောက်ပွဲအတူကြီးကိုသူတို့ရတဲ့မြို့ပေါ်လေးတွေမှာပဲလှုပ်ဖို့စီစဉ်နေကြပြန်တဲ့အတွက်အဲဒီစစ်တပ်ထိန်းချုပ်ရာမြို့ပေါ်ကပြည်သူတွေအနေနဲ့လည်းစစ်တပ်ရဲ့အတူရောင်ရွေးကောက်ပွဲကိုတနည်းနည်းနဲ့စန့်ကျင်ဖို့အတိပေးတဲ့အနေနဲ့တစ်မဲဖြစ်တရက်ဝင်လူတက်ခွင့်မပေးနဲ့စာတမ်းပါဘေးပုတ်တွေထောင်ပြီးတော့လှုပ်ရှားမှုပြုလုပ်ခဲ့တာဖြစ်တယ်လို့သိရပါတယ်အဲဒီလှုပ်ရှားမှုကိုဒီဇင်ဘာလ12ရက်နေ့ကပဲစကိုင်းတိုင်းရွှေဘိုမန္တလေးကားလမ်းမပေါ်နဲ့ခရီးသွားပြည်သူတွေအသုံးပြုတဲ့ကားလမ်းတွေအပြင်တပည့်ရင်မြို့နယ်ဘက်ကလမ်းမပေါ်မှာပါတစ်မဲဖြစ်တရက်ဝင်လူတက်ခွင့်မပေးနဲ့စာတမ်းပါဘေးပုတ်တွေထောင်တာကိုတပိတ်ကော်မတီတွေနဲ့မြို့နယ်ပကပပါအဖွဲ့တွေပေါင်းပြီးအကြမ်းဖက်စစ်တပ်ရဲ့တရားမဝင်အတူရောင်ရွေးကောက်ပွဲစန့်ကျင်ရေးလှုပ်ရှားမှုအဖြစ်ပြုလုပ်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျတစ်ဖက်မှာတော့မွန်ပြည်နယ်ဘီလင်းမြို့နယ်အတွင်းစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်တပ်ကပြည်သူ3ဦးကိုဖမ်းဆီးတပ်ဖြတ်သွားတဲ့အပြင်သူတို့စစ်တပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်နောက်ထပ်ပြည်သူ2ဦးလည်းသေဆုံးထားသေးတယ်လို့ဒေသခံတွေကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့ဒီဇင်ဘာလ12ရက်နေ့ဖြစ်တဲ့မနေ့ကပဲဘီလင်းမြို့နယ်မှာရှိတဲ့ရသပြည်သူတွေနေထိုင်ရာဖိုးဝသိမ်ကျေးရွာနဲ့ရှမ်းစုကျေးရွာတွေဘက်ကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ပြီးစစ်ကြောင်းထိုးလာတယ်ဆိုပါတယ်အဲဒီလိုအကြမ်းဖက်စစ်တပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ကျေးရွာနေအသက်50ကျော်အရွယ်ဦးမောင်လုံးနဲ့ဦးကြည်လွင်တို့ပြည်သူ2ဦးကနဦးသေဆုံးခဲ့ရတယ်ဆိုပါတယ်အဲဒီနောက်အကြမ်းဖက်စစ်တပ်စစ်ကြောင်းဟာတပြေးနီကျေးရွာနဲ့အလူကြီးကျေးရွာဘက်တွေကိုဝင်ရောက်လာတဲ့အချိန်မှာလဲကျေးရွာတွေကပြည်သူ3ဦးကိုဖမ်းဆီးတပ်ဖြတ်လိုက်ကြတဲ့အပြင်
နောက်ထပ်လူငယ်တချို့ကိုလည်းဖမ်းဆီးသွားသေးတယ်လို့ဒေသခံတွေကပြောထားကြပါတယ်ခင်ဗျာအခုတစ်ခါဆက်ချင်တာကတော့ပြည်ပအလုပ်ကိုင် agency စုလက်မြင့်ဖို့ကမ္ပဏီနဲ့နေဝန်ကဘာ agency နှစ်ခုကဂျပန်ကိုလူပို့ဆောင်ပေးမယ်ဆိုပြီးလူတအုပ်ကိုငွေကျပ်300ကျော်နှုံးနဲ့လူပေါင်း1000ကျော်စီကနေငွေကျပ်သိန်းပေါင်း1000နဲ့ချီပြီးတော့ကိုလိမ့်လဲထွက်ပြေးသွားတယ်လို့ကိုယ်တိုင်ငွေလိမ်ခံရသူတွေကရန်ကုန်ခေတ်ကိုဆက်သွယ်ပြောဆိုလာကြပါတယ်ဒါကတော့ရန်ကုန်မြို့မှာအခြေစိုက်ထားတဲ့ပြည်ပအလုပ်ကိုင် agency စုလက်မြင့်ဖို့ကမ္ပဏီနဲ့နေဝန်ကဘာ agency နှစ်ခုကဂျပန်နိုင်ငံမှာဘိုးဘွားဆောင်ရှောက်ရေးအလုပ်နဲ့ပို့ဆောင်ပေးမယ်ဆိုပြီးအခု2025ခုနှစ်ဧပြီလ30ရက်နေ့မှာပဲဂျပန်လူမျိုးတွေနဲ့တွေ့ဆုံတဲ့ဟန်ဆောင်လိန်ညာအင်တာဗျူးတွေစီစဉ်ပေးခဲ့တယ်ဆိုပါတယ်အဲဒီကမှတစ်ဆင့်အင်တာဗျူးအောင်တယ်ဆိုပြီးလူပေါင်း1000ကျော်ကိုငွေတွေပထမအရေးဒုတိယအရေးပုံစံမျိုးတွေနဲ့တအုပ်ကိုငွေကျပ်300ဝန်းကျင်တွင်းခိုင်းခဲ့ပြီးစာချုပ်ပါခက်တီတီနဲ့ချုပ်ဆိုခဲ့တယ်ဆိုပါတယ်အဲဒီနောက်ဂျပန်နိုင်ငံကို6လကနေ10လအတွင်းတွားရမယ်လို့ပြောဆိုပြီးအခုနိုဝင်ဘာလ22ရက်နေ့ကစပြီးတော့အဲ့ဒီစုလက်မြင့်မိုးကမ္ပဏီနဲ့နေဝန်ကဘာ agency နှစ်ခုစလုံးဟာဝေသွင်းထားတဲ့လူငယ်တွေအားလုံးကိုအဆက်အသွယ်ဖြတ်တောက်သွားပြီးတော့လူငယ်တွေရဲ့ပတ်စံတွေအားလုံးပေါင်းသိန်းပေါင်းတောင်းနဲ့ချီပြီးတော့ကိုလိမ့်လဲသွားကြတဲ့အပြင်လူငယ်တွေရဲ့ passport စာအုပ်တွေကိုပါအကုန်လုံးသိမ်းပြီးထွက်ပြေးတိမ်းရှောင်သွားတယ်လို့ငွေချင်းလေးလံခံရတဲ့သူတွေကရန်ကုန်ခေတ်ကိုဆက်သွယ်ပြောဆိုထားကြပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးအဲ့ဒီကမ္ပဏီတွေဟာအကြမ်းဖက်စစ်တပ်ထိန်းချုပ်ထားတဲ့ရန်ကုန်မြို့မှာအခြေစိုက်ထားတာဖြစ်တဲ့အတွက်လက်တလောစစ်တပ်လက်အောက်ခံအလို့သမားဝန်ကြီးဌာနနဲ့ပြည်ပအလုပ်ကိုင် agency အသင်းချုပ်တို့ကိုငွေလင်ခံရတဲ့လူငယ်တွေကတိုင်ကြားထားပြီးမဲ့လေတစုံတရာအရေးယူမှုမရှိသေးသလိုထွက်ပြေးသွားတဲ့ agency နှစ်ခုကတော့ရုံးငန်းတွေပါပိတ်ပြီးသတင်းမစုံစမ်းလို့မရတဲ့အခြေအနေတွေဖြစ်နေတဲ့အပြင်ငွေလင်ခံရတဲ့လူငယ်အယောက်1000ကျော်ဟာပြည်ပတွားရောက်မဲ့နိုင်ငံကူးလက်မှတ်စာအုပ်တွေပါဆုံးရှုံးသွားရတယ်လို့လည်းသိရပါတယ်ခင်ဗျာဟုတ်ကဲ့ဒါကတော့ရောင်ခေတ်ကနေဒီကနေ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နှငယ်ပါ